wasn't official. Official. And the deep dive အသေးစိတ်လေးလာဆွေးနွေးမှုအစီအစဉ်ကနေနှွေးထွေးစွာကြိုးဆိုပါရရှင် ဟုတ်ကဲ့ကျေးဇူးပါတယ်ခင်ဗျ ဟိုဒီအစီအစဉ်ကနေကျွန်မမှုစီကိုရောက်ရှိလာတဲ့သတင်းရင်းမြစ်တည်ရဲ့မှတ်စုရဲကိုအခြေခံပြီးတော့တကယ်ကိုအရေးကြီးဆုံးနဲ့စိတ်ဝင်စားစရာကောင်းဆုံးအသိပညာတွေကိုဆွဲထုတ်ပြီးအသေးစိတ်ဆွေးနွေးပေးသွားမယ်အစီအစဉ်ပဲဖြစ်ပါရရှင် မှန်ပါတယ်ဒီနေ့ဆွေးနွေးမဲ့အကြောင်းအရာကနည်းနည်းလေးထူးခြားတယ်လို့ဆိုရမှာဗျာ ဟုတ်တယ်ရှင်ကျွန်မတို့ဒီနေ့စဉ်ဘဝမှာလူမှုရေးအရာဖြစ်ဖြစ်စီးပွားရေးအရာဖြစ်ဖြစ်ကရိကိုဝိတေသဘောတူညီချက်တွေအများကြီးပြုလုပ်ကြတယ်လေဒါပေမဲ့အဲ့ဒီကရိလေးဖောက်ဖြစ်ခံရတဲ့အခါဘာဆက်ဖြစ်မလဲဆိုတော့ရေပြားဖင်တော့တရားစွဲမြေငွေကြေးလျော်ကြေးတောင်းမယ်ပေါ့ရှင် ဒါပေါ့ပုံပန်ကတော့အဲ့လိုပဲတွားကြတာကို ဟုတ်ဒါပေမဲ့ဟိုငွေကြေးဆိုတာအရာလုံးအတွက်အပြည့်မဟုတ်ခဲ့ရင်တရားဥပဒေကဘယ်လိုဖြေရှင်းပေးသလဲဆိုတာကိုဒီနေ့လေ့လာသွားမှာပါ ဟုတ်ကဲ့ခင်ဗျ Queen ဥပဒေ Specific Relief Act ရဲ့အခန်းနှစ်ပါပြဋ္ဌာန်းချက်တွေကိုအခြေခံပြီးဆွေးနွေးသွားမှာပါရှင် ဟိုလွန်ခဲ့တဲ့ရာစုနဲ့ပေါင်းများစွာ16ခုနှစ်ကာဒီကယူဆွဲခဲ့တဲ့ဥပဒေဖြစ်ပေမဲ့လေဒီနေ့ခေတ်အထိကျွန်တော်တို့ရဲ့နှီးစင်ဘဝသဘောတူညီချက်တွေအပေါ်မှာဘယ်လောက်ထိနက်နက်ချင်ရှိလွှမ်းမိုးထားတယ်လဲဆိုတာတကယ်ကိုလေးလာစရာကောင်းတယ်ဗျာ တကယ်ပါပဲ ဥပဒေဆိုတာစာရွက်ပေါ်ကချော့ကက်ကစာသားတွေတတ်တမဟုတ်သူဆိုတာဒီနေ့ပေါ်လွင်သွားမယ်ထင်တယ်ကတိကဝတ်တစ်ခုချော့ဖောက်ခံရတဲ့အခါနစ်နာသွားလေသူရဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာဆုံးရှုံးမှုတွေကိုတရားဥပဒေကဘလို့နားလည်ထားတယ်လဲပေါ့ဗျာ ဟုတ်ကဲ့ ငွေကြီးဆိုတဲ့တန်ဖိုးတစ်ခုတည်းနဲ့အစားထိုးလို့မရနိုင်တဲ့အခြေအနေမျိုးလေးမှာတရားမျှတမှုကိုဘယ်လိုရှာဖွေပေးတယ်လဲဆိုတဲ့အဟာမူမန့်တွေကိုဒီနေ့ဆွေးနွေးမှုကနေရှင်းရှင်းလင်းလင်းမြင်တွေ့ရမှာပါ ကဲဒါဆိုရင်ဒီအကြောင်းအရာကိုတစ်ချက်ပြပြီးဖြန့်ချက်ကြည့်ရအောင်ရှင်စာချုပ်တစ်ခုကိုတစ်ဖက်ဖက်ကဖောက်ဖျက်ပြီးဆိုရင်နင်နာတူကိုငွေကြေးနဲ့လျော်ကြေးပေးပြီးဖြည့်ရှင်းနေဆိုတာကပုံမှန်ပါပဲ ဒါပေမဲ့ဒီဥပဒေရဲ့ပုံမှန်စနစ်မှာပြဋ္ဌာန်းထားတဲ့အချက်တွေကအဲ့ဒီလိုငွေနဲ့လျော်ကြေးပေးုံနဲ့မရနိုင်တဲ့ပြဿနာမဖြေလည်နိုင်တဲ့ကိစ္စရက်တွေကိုအဓိကထားရှင်းပြထားတယ်ရှင်တရားရုံးတွေအနေနဲ့ငွေပေးပြီးကြေအေးခိုင်းတာမျိုးမဟုတ်ပဲမူလာတဘိုးတူထားတဲ့ကတိအတိုင်းဒီကိစ္စကိုမဖြစ်မနေလုပ်ပေးရမယ်ဆိုပြီးအတင်းအကျပ်စေခိုင်းနိုင်တဲ့အခြေအနေမျိုးတွေရှိတယ်ဆိုတာတွေ့ရတယ် ဟုတ်တယ်ဗျာဒီနေရာမှာစိတ်ဝင်စားစရာကောင်းတဲ့အချက်ကတရားရုံးကနေအဲ့ဒီလိုတီးခြားဆောင်ရွက်ပေးဖို့အတင်းအကျပ်စေခိုင်းနိုင်တဲ့အဓိကအခြေအနေ၄ရပ်ကိုပုံမှန်စနစ်မှာရှင်းပြထားတာပဲ ဟုတ် ပထမတစ်ခုကဆောင်ရွက်ရမယ့်ကိစ္စဟာယုံမတ်အနန့်ချင်းဆိုတဲ့ trust ခံရတဲ့ကိစ္စမျိုးဖြစ်နေတဲ့အခါပါဥပဒေစကားအရယုံမတ်အနန့်ချင်းဆိုတာကိုယ်ပိုင်ဆိုင်တဲ့တစ္စီမဟုတ်ပဲတခြားတယောက်အတတာဝန်ယူထိမ့်သိမ်းပေးထားရတဲ့စီမံပေးရတဲ့သဘောမျိုးလေ အိုးအေး ဥပမာကလေးငယ်တယောက်တည်းမိဘကပိုင်ဆိုင်မှုတစ်ခုကိုလူကြီးတယောက်ထံယုံကြည်ပြီးအနံ့ထားတဲ့အဲ့ဒီလူကပစ္စည်းကိုမလဲပြောင်းပေးပဲဖောက်ဖျက်ရင်တရားရုံးကငွေနဲ့လျော်ခိုင်းလို့မရဘူးမူလအနံ့ထားတဲ့ပစ္စည်းကိုပဲမူလရည်ရွယ်ချက်အတိုင်းပြန်ပေးဖို့အတင်းအကျပ်ခိုင်းစေရပါတယ် သဘောပေါက်ပြီရှင် ဒုတိယခြေနေကတော့ကတိဖြတ်တဲ့တော့တကယ်နစ်နာတော်မှုကိုတိုင်းတာဖို့တိကျတဲ့စံနှုန်းမရှိတဲ့အခါမျိုးပါ ဟုတ်ကဲ့ တတိယကငွေနဲ့လျော်ကြေးပေးုံနဲ့လုံလောက်တဲ့တက်တာခွင့်မဖြစ်နိုင်တဲ့အခါမျိုးနဲ့စတုထအချက်ကတော့ငွေကြေးနဲ့ကိုပေးလျော်ဖို့မဖြစ်နိုင်တဲ့အခြေအနေမျိုးတွေဖြစ်တယ်ဗျာ အဲ့ဒီအချက်တွေထဲမှာလေကျွန်မအကြိုက်ဆုံးကဥပဒေရဲ့ရှင်းလင်းချက်မှာပါတဲ့အင်ချမ်းမြေလိုမျိုးမရွှေ့မပြောင်းနိုင်တဲ့ပစ္စည်းတွေနဲ့ပတ်သက်တဲ့အမြင်ပဲရှင် ပြောပြပါအောင် မြေခွက်တစ်ခွက်ကိုဝဲဖို့သဘောတူထားပြီးမှရောင်းမဲ့သူကညင်းတယ်ဆိုပါစို့ဝဲမဲ့သူအတွက်ငွေပြန်ရယုံနဲ့မလုံလောက်ဘူးဘာလို့လဲဆိုတော့အဲ့ဒီမြေခွက်ကဒီကဘာပေါ်မှာဒီနေရာဒီထောင်မတစ်ခွက်တည်းရှိတာလေ ဟုတ်တာပေါ့အစားထုတ်လို့မှမရတာ အဲ့ဒါကြောင့်အိမ်တို့မြေတို့ကိုစာချုပ်ဖောက်ရင်ငွေနဲ့လျော်တာဟာမလုံလောက်ဘူးလို့ဥပဒေကမတ်ယူပြီးမူလသဘောတူထားတဲ့အတိုင်းလွဲပြောင်းပေးဖို့တရားရုံးကအမိန့်ချလေရှိတယ်ပေါ့ရှင် မှန်ပါတယ် ပေးထားတဲ့သတင်းရင်းမြစ်တွေထဲကဥပမာတစ်ခုဆိုရင်ပိုပြီးတောင်မြင်သာတွေ့တယ်ရှင်အမှုပညာပစ္စည်းစုဆောင်သူတယောက်ကကွယ်လွန်သွားပြီဖြစ်တဲ့နာမည်ကျော်ပန်းကြီးဆရာတယောက်ရဲ့ masterpiece ပန်းကြီးကတစ်ချက်ရဲ့ကျွေပန်းအိုးနှလုံးရည်ကိုဝဲဖို့စာချုပ်ချုပ်တယ် ဟုတ်ကဲ့ ပြီးမှရောင်းမဲ့သူကမရောင်းလို့ဘူးဆိုပြီးကတိဖြတ်တယ်တီးနေအောင်မှာဝဲသူကငွေဘယ်လောက်ပြန်ရအဲ့ဒီပန်းကြီးကမျိုးနောက်ထပ်အသက်ပြန်ဖန်တီးလို့မရတော့ဘူးလေ ဒါပေါ့ဗျာပန်းကြီးဆရာကလည်းကွယ်လွန်သွားပြီခေါ် ဆိုပြီးအတင်းအကျပ်တောင်းဆိုဝင်ပေးထားရရှင် ဒီဥပမာကဥပဒေရဲ့လူသဘာဝကိုနားလည်မှုကိုပြသနေတာကအနုပညာတန်ဖို့တမိုင်းဝင်တန်ဖို့လိုမျိုးအစားထိုးမရတဲ့အရာတွေကိုဥပဒေကအတိမပြုထားတာပေါ့ဒါမဲ့ပိုပြီးရှုပ်ထွေးတဲ့လက်တွေ့ဘဝပြဿနာတွေကိုလည်းဥပဒေကဖြေရှင်းပေးပါသေးတယ် ဘလို့မို့လဲရှင် ဥပမာမိရထားကွန်မြူနီတစ်ခုနဲ့
မြေပိုင်ရှင်တူရဲ့ကိစ္စကိုကြည့်အောင်မြေထားကုမ္ပဏီကဒဲရထားလန်တစ်ဖို့အတွက်မြေပိုင်ရှင်ရဲ့မြေပေါ်ဖြတ်သွားရမယ်အဲ့ဒီအတွက်မြေပိုင်ရှင်ကိုနစ်နာမှုမရှိစေဖို့ကုမ္ပဏီကသူ့မြေပေါ်မှာတွာလာဖို့ပေါင်ကူလန်တကူတီးဆော်ပေးမယ်စိတ်ခန္ဓာတကူဆော့လို့ပေးမယ်ဆိုပြီးပဋိညာဉ်ချုပ်ဆိုထားတယ် ဟုတ်ကဲ့ တကယ်တမ်းလမ်းဖောက်ပြီးသွားတဲ့အခါကုမ္ပဏီကအဲ့ဒီပေါင်ကူလန်ကိုမဆော့ပေးတော့ဘူး အဲ့ဒီအချိန်မှာမြေပိုင်ရှင်အတွက်ငွေကြေးလျော်ကြေးပေးလိုက်ရုံနဲ့အဆင်မပြေဘူးလေရှင် သူ့မြေကြီးကယထာလန်းကြောင့်နှစ်ပိုင်းခွဲသွားပြီးဟိုဘက်ကြီးဘက်ကူဟိုပေါင်ကူလန်းကတကယ်ကိုလိုအပ်နေတာငွေဘလောက်ရလမ်းမရှိရင်သူ့မြေကိုအသုံးပြုလို့မရတော့ဘူး အတီးကြပါပဲဗျာဒါကြောင့်ဒီလိုအခြေအနေမျိုးမှာငွေနဲ့လျော်ကြေးပေးတာဟာလုံလောက်မှုမရှိဘူးလို့ယူဆပါတယ်တရားရုံးအနေနဲ့မိရထားကုမ္ပဏီကိုငွေလျော်ခိုင်းရုံနဲ့မပြီးပဲတရားရုံးကနေတင့်လျော်တဲ့ပညာရှင်တွေကိုကြီးကြပ်သူအဖြစ်ခန့်အပ်ပြီးတော့ကိုအဲ့ဒီတန်လန်းဆွဲပေါင်ကူလန်းတဲ့စိတ်ခန္ဓာတို့ကိုစံချိန်စံညုံမြောင်းဆောက်လို့စေနိုင်တယ်လို့ပြဋ္ဌာန်းထားတယ် ။အိုးတရားရုံးကကြီးချက်သူပါခန့်ပြတယ်ဗော ဟုတ်တယ်ဗျာကြီးကြပ်သူပါခန့်ပေးတယ်ဆိုတာကကတိကိုတကယ်အကောင့်တွေပေါ်ဖြစ်တော့လက်တွေ့ကြကြဖြည့်ရှင်းပြတဲ့နီလန်တစ်ခုပါပဲ ။မတ်စုတွေထဲမှာကျွန်မဖတ်လိုက်ရတဲ့နောက်ထပ်ဥပမာတစ်ခုကတော့တကယ်ကိုတွေ့စေရပဲရှင်။လူမွဲစိရင်ခံယူသွားတဲ့သူတယောက်ရဲ့ကိစ္စလေ ဟိုကိုသားလည်းကိစ္စမဟုတ်လား ။ဟုတ်ကဲ့ရှင်။ဥပမာစာအုပ်တီထဲမှာတော့ AB တို့လည်းရေးထားတာပေါ့လေကျမတို့မြင်သာအောင်ပြောရရင်လူတစ်ယောက်ကတန်ဖိုးရှိတဲ့ငွေပေးကရိစာချုပ်တစ်ခုကိုတခြားတစ်ယောက်စီလွဲပြောင်းရောင်းချလိုက်တယ် ဟုတ်ကဲ့ ဒါပေမဲ့အဲ့ဒီစာချုပ်မှာသူကိုယ်တိုင်ထက်ဆက်လက်မှမထိုးထိခင်မှာပဲအဲ့ဒီလူကစီးပွားပြက်ပြီးလူမွဲစီရင်ခံယူသွားရတယ်အဲ့ဒီအခါဥပဒေအရသူ့ရဲ့ပိုင်ဆိုင်မှုတွေကိုကြီးကြပ်ဖို့ကိုစားလေတယောက်ကိုခန့်အပ်လိုက်တဲ့ရှင် ဆက်ပြောပါအောင် ပြဿနာကစာချုပ်ဝယ်ထားတဲ့သူကအဲ့ဒီကိုစားလေစီကနေစာချုပ်ကိုလက်မှတ်ထိုးပြဖို့တွားတောင်းဆိုတဲ့အခါဥပဒေကဘယ်လိုကင်တွယ်မလဲဆိုတာပဲဒီလိုရှုံထွေးတဲ့ကိစ္စကိုတရားရုံးကငွေကြေးနဲ့မဖြေရှင်းပဲဘယ်လိုဖြစ်တန်းတယ်လဲဆိုတာသိစိတ်ဝင်စားဖို့ကောင်းတယ် ဒီနေရာမှာဥပဒေရဲ့အမျှော်အမြင်ကိုတွေ့ရပါတယ်တကယ်လို့ကိုစားလေကသာအဲ့ဒီစာချုပ်မှာလက်မှတ်ဝင်မထိုးပေးဘူးဆိုရင်စာချုပ်ဝယ်ထားတဲ့သူအနေနဲ့အဲ့ဒီစာချုပ်ကနေရမယ်ငွေကြေးနစ်နာမှုတောင်းဆိုခွင့်တွေအားလုံးကတရားဝင်မှုမရှိတော့ပဲအချီးနှီးဖြစ်သွားမှာပါ ဟုတ်တယ်စာချုပ်ကစက်ကိုအလွတ်လောက်ပဲတန်ဖိုးရှိတော့မှာပေါ့ မှန်တာပေါ့ဒါကြောင့်တရားရုံးကဒီနေရာမှာကိုစားလေကိုငွေပေးလျော့ဖို့အမိန့်ချရတဲ့လက်မှတ်ထိုးပေးဖို့ဆိုတဲ့လုပ်ရက်ကိုမြဖြစ်မနေတိကျဆောင်ရွက်ခိုင်းပါတယ်လက်မှတ်ထိုးလိုက်မှသာစာချုပ်ရဲ့တန်ဖိုးကအသက်ဝင်လာမှာဖြစ်လို့ကာဟာအထီရောက်ဆုံးနဲ့အမှန်ကန်ဆုံးတရားမျှတမှုဖြစ်သွားစေတာပါပဲ ကဲဒီတော့တရားရုံးကတဘောတူထားတဲ့အတိုင်းလုပ်ပေးရမယ်ဆိုပြီးအတင်းအကျပ်ခေါင်းနိုင်တယ်ဆိုတာကျမတို့သဘောပေါက်သွားပြီရှင်ဒီနေရာမှာတကယ်ကိုစိတ်ဝင်စားစရာကောင်းလာတာကမေးစရာတစ်ခုပေါ်လာလို့ပါ ဘာမှလဲဗျာ တဘာဝတရားကြီးကဝင်နောက်ချက်ယွန်ကောစာချုပ်ချုပ်ပြီးသွားပြီဒါပေမဲ့စာချုပ်ထဲကအရာဝတ္ထုကမမျော်လင့်တဲ့အကြောင်းတစ်ခုခုကြောင့်တဘာဝပိတ်အန်ဒီတွေကြောင့်ပျက်စီးသွားတယ်ဆိုပါစို့အဲ့ဒီအခါကျရင်ကောဒီအကြောင်းကိုပုံမှန်30မှာဆွေးနွေးထားတာတွေ့ရတယ်ရှင်ကျမအတက်တော့တော်တော်လေးကိုအန်တော်စရာကောင်းတဲ့အဖြစ်ပဲ ပုံမှန်73ရဲ့အခြေခံသဘောတရားကပဋိညာဉ်တစ်ခုကိုသဘောတူချုပ်ဆိုပြီးတဲ့နောက်ပိုင်းမှာဖြစ်ပေါ်လာတဲ့အခြေအနေအပြောင်းအလဲတွေကိုကင်တွယ်တာပါစာချုပ်ပါအကြောင်းအရာဟာတစိမ့်တစ်ပိုင်းမရှိတော့ဘူးဆိုတဲ့အကြောင်းပြချက်လေးတစ်ခုတည်းနဲ့ပဋိညာဉ်တစ်ခုလုံးဆောင်ရွက်လို့မဖြစ်နိုင်ဘူးဆိုတဲ့အခြေအနေမျိုးကိုမရောက်သွားစေဘူးလို့ဆိုထားပါတယ် ဟုတ်ကဲ့ ဒီချက်ကစာချုပ်ချုပ်ဆိုပြီးနောက်မှာဖြစ်ပေါ်လာနိုင်တဲ့ကြိုတင်မှန်းဆလို့မရတဲ့အန်ဒီတွေဒါမှမဟုတ် risk တွေကိုဘယ်သူကတာဝန်ယူရမလဲဆိုတာကိုရှင်းလင်းပေးလိုက်တာပါဗျာ ဥပမာတစ်ခုနဲ့ပုံဖို့ကြည့်ရအောင်ရှင်လူတစ်ယောက်ကသူ့ရဲ့ခြံဝင်းကျဲကြီးနဲ့အိမ်ကြီးကိုရောင်းဖို့အတွက်နောက်တစ်ယောက်နဲ့သဘောတူစာချုပ်ချုပ်လိုက်တယ်ဝယ်ပေးဖို့အိမ်လွဲပြောင်းဖို့ရက်ကိုလည်းတတ်မှတ်လိုက်ပြီ ဟုတ်ကဲ့ ဒါပေမဲ့စာချုပ်ချုပ်ပြီးနောက်တစ်နေ့မှာပဲဆိုင်ကလုန်းမုန်တိုင်းဝင်တိုက်လို့အဲ့ဒီအိမ်ကြီးအုံမြက်ကစားလို့ပြိုပြက်သွားတယ်ဗျာအမှန်စမ်းကြည့်ရင်တော့အိမ်ဝယ်တဲ့သူဟာအိမ်မမရှိတော့တာငါပိတ်ဆံမပေးနိုင်တော့ဘူးအယောင်းဝယ်ပြက်ပြီးတော့ငင်းမယ်ထင်ရပဲ ဟုတ်တယ်လူတိုင်းအဲ့ဒီလိုပဲတွေးမှာပဲလေ ဒါပေမဲ့ဒီဥပဒေရဆိုရင်ဝယ်သူကငွေပေးချေဖို့ဆက်လက်တောင်းဝန်ရှိနေသေးတယ်။ရောင်းသူကလည်းငွေပေးချေဖို့အတင်းကျပ်တောင်းဆိုနိုင်တယ်လို့ဆိုထားတယ်။ရှင်ပထမတော့ဒါကြီးကဝယ်သူအတွက်အရန်ကိုမတရားဘူးလို့ကျွန်မခန်းစားရတယ် မြင်ခါစားမှာတော့ဝဲသူတို့မတရားဘူးလို့ထင်ရပါမယ်ဥပဒေရဲ့တဏှာကိုနားလည်ဖို့လိုပါတယ်စာချုပ်ချုပ်ဆိုလိုက်တဲ့အချိန်ကစပြီးအဲ့ဒီ PC နဲ့ပတ်သက်တဲ့ပိုင်ဆိုင်ခွင့်အချိုးခံစားခွင့်တွေဟာဝဲသူစီကိုကူးပြောင်းသွားတယ်လို့ပဲအန်ဒီရဲ့ risk တွေဟာလည်းဝဲသူစီကိုတပါးတည်းကူးပြောင်းသွားတယ်ဆိုတဲ့သဘောတရားပါ ။အော်အဲ့ဒီလိုလားရှင်
ဟုတ်တယ်ဗျာရောင်းသူဘက်ကတမင်ဖြက်စီးတာမဟုတ်ပဲကြိုတင်မမြင်နိုင်တဲ့တဘာဝဘေးကြောင့်ဖြစ်သွားတဲ့အတွက်စာချုပ်ကိုအလွယ်တကူဖြတ်တင်းခွင့်မပေးတာပါဒါဟာစီးပွားရေးလောကမှာစာချုပ်တွေခိုင်မာမှုကိုကာကွယ်ပေးထားတာဖြစ်ပါတယ် ဒါနဲ့ပတ်သက်ပြီးမှမဆုသေးကနောက်ထပ်ဥပမာဟိုကပို့ပြီးတော့ပြင်းထန်ပေးတယ်ရှင်လူတစ်ယောက်ကငွေတစ်လုံးတစ်ခဲတဲ့ရစရာရှိတဲ့အတွက်အဲ့ဒီငွေကိုလက်လွှဲပေးမဲ့အစားတခြားတစ်ယောက်ကိုတတ်တာကာလပလုံးနှစ်စဉ်ငွေကြေးထောက်ပံ့မယ်ဆိုတဲ့ annuity ပဋိညာဉ်ပြုလုပ်လိုက်တယ် ဟုတ်ကဲ့ NUD ပေါ့ ပြုရရင်မင်းငါကိုငွေတသိန်းပေးငါမင်းကိုတစ်သက်လုံးတစ်နှစ်ကို1000ပြန်ထောက်ပံ့မယ်ပေါ့ဒါမဲ့တရိညင်ချုပ်ပြီးနောက်တစ်နေ့မှတင်းအဲ့ဒီငွေရမယ်သူကမြင်းဖို့ကကြပြီးတည်ဆုံးသွားတယ်ရှင်ဝယ်တဲ့သူတည်သွားပြီဆိုတော့စာချုပ်ကပြတ်သွားပြီလို့ထင်စရာရှိပေမဲ့တည်သွားတဲ့သူရဲ့ကြံရည်သူမိသားစုဝင်ကြီးတို့မဟုတ်ကိုစားလေတဲ့အနေနဲ့မူလသဘောတူထားတဲ့ဝယ်ယူငွေကိုဆက်လက်ပိတ်ချေဖို့တာဝန်ရှိနေစေပဲလို့ဆိုတယ်ရှင် ဒီနေရာမှာဥပဒေကအလွန်မျှတအောင်စဉ်းစားပေးထားတာကိုတွေ့ရပါတယ် NUD လိုမျိုးတတ်တာခန်းစားခွင့်တွေမှာအသက်ရှင်တန်မှုဆိုတာကြိုတင်မှန်းဆမရတဲ့ကံကြမ္မာအလဲပြောင်းတစ်ခုလေတာချုပ်ဆိုချိန်မှာနှစ်ဦးနှစ်ဖက်စလုံးဟာအသိစိတ်အပြည့်နဲ့သဘောတူညီချက်ရှိခဲ့ကြတယ်ဒါကိုဥပဒေကပို့ပြီးအလေးအနက်ထားပါတယ်တေဆုံးဝါချင်းဆိုတဲ့ကြိုတင်မမြင်နိုင်တဲ့ကိစ္စကြောင့်စာချုပ်ရဲ့တရားဝင်မှုကိုလွယ်လွယ်နဲ့ပယ်ဖျက်ခွင့်မပေးထားပါဘူး ဒါဆိုရင်ဒါတွေအားလုံးကဘာကိုဆိုလို့ရလဲရှင်ခုချန်ကြီးကျမတို့ဆွေးနွေးခဲ့တာကကတိကိုအပြည့်အဝဆောင်ရွက်ခိုင်းတာရဲ့သဘာဝဘေးကြောင့်ပျက်စီးသွားတာရဲ့ပို့ ဟုတ်ကဲ့ ဒါပေမဲ့တကယ်လို့ရောင်းမဲ့သူကကိုကတိပေးထားတဲ့အတိုင်းအပြည့်အဝမပိုင်ဆိုင်ထားဘူးဒါမှမဟုတ်အခြေအနေတစ်ခုကြောင့်ကတိပါအချက်လက်တွေကိုအပြည့်အဝမဆောင်ရွက်ပေးနိုင်မှုဆိုရင်ကိုဒီအကြောင်းကိုပုံမှန်14နဲ့15မှာအသေးစိတ်အနိုင်ရှင်ပြထားတာတွေ့ရတယ်ရှင် ပုံမှန်14နဲ့15ရဲ့ကွာခြားချက်ကဥပဒေရဲ့အလွန်တိမ်မွေ့တဲ့အပိုင်းမှာပဋိညာဉ်တစ်ခုမှာမဆောင်ရွက်နိုင်တဲ့အစိတ်ပိုင်းဟာအလွန်သိမ့်ကြတဲ့လိုအပ်ချက်ဖြစ်နေတဲ့အခြေအနေနဲ့ကြီးမားတဲ့လိုအပ်ချက်ဖြစ်နေတဲ့အခြေအနေနှစ်ခုကိုဥပဒေကတိကျစီခွဲခြားပြီးကိုင်တွယ်ထားပါတယ်ဗျာ ဥပမာ30ကအလွန်သိငယ်တဲ့လိုအပ်ချက်ပေါ့ရှင် ဟုတ်တယ် ဥပမာတစ်ခုနဲ့ပြောရရင်မြေပိုင်းရှင်တယောက်ကဝဲသူတယောက်ကိုမြေဧကအရာရောင်းဖို့စာချုပ်ချုပ်လိုက်တယ်တကယ်တမ်းစာချုပ်ပြီးမှစစ်ဆေးကြည့်တော့ရောင်းသူက68ဧကပဲပိုင်ပြီးကျန်တဲ့နေဧကကတခြားသူစိန်တယောက်ပိုင်နေတာသွားတွေ့တယ်ရှင် အဲ့ဒီသူစိန်ကလည်းသူ့မြေကိုလုံးဝမရောင်းနိုင်ဘူးလို့ခေါင်းမာမာနဲ့ညင်းတယ်ဒီလိုအခြေအနေမှာအဲ့ဒီလိုအပ်နေတဲ့နေဧကကမြေကွက်တစ်ခုလုံးအတွက်အရန်ကြီးအရေးပါတဲ့အစိမ့်ပိုင်းမဟုတ်ဘူးဆိုရင်တရားရုံးကရောင်းသူကိုသူပိုင်တဲ့68ဧကကိုပဲဝယ်သူစီမဖြစ်မနေလွှဲပြောင်းပေးဖို့အမိန့်ချနိုင်တယ် ဟုတ်ကဲ့ ပြီးတော့မလွဲပြင်းနိုင်တဲ့နေဧကအတွက်ကိုတော့ငွေချင်းလျော်ကြေးပေးဖို့ဆုံးဖြတ်နိုင်တယ်လို့ဆိုတယ်။ဥပဒေစကားနဲ့ဆိုတရားရုံးကနေတရားဝင်ချမှတ်လိုက်တဲ့အပိသက်ဆုံးဖြတ်ချက်အမိန့်ဒီဂရီလို့ခေါ်တဲ့ဒီဂရီချမှတ်တယ်ပေါ့ မမရနောက်ပါတစ်ခုကအိမ်နဲ့မြေကိုရောင်းတဲ့အခါပရိဘောကအချို့ကိုတီးခြားတန်ဖိုးနဲ့ယူဖို့စာချုပ်ထားတယ်ဒါတော့နဲ့ပရိဘောကတန်ဖိုးကိုနှစ်ဖက်သဘောမတူနိုင်ဘူးဖြစ်နေရင်တရားရုံးကပရိဘောကကိစ္စကိုဖယ်ထားပြီးအဲ့ရတော့ပဲတိကျအတီးပြုပေးတယ်ကန်တက်ဒီဂရီချမှတ်နိုင်တယ်လို့ဆိုပါတယ်ဒါကအသေးအဖွဲကိစ္စလေးတွေကြောင့်အယောင်းဝယ်စာချုပ်ကြီးတစ်ခုလုံးမပျက်စီးသွားအောင်ကာကွယ်ပေးထားတာပါပဲ ။အဲ့တော့တော်မိုက်တယ်နော် ဟုတ်တယ်ဒီအချက်ကအရေးကြီးတဲ့မဲခွန်းတစ်ခုကိုဖြစ်ပေါ်စေပါတယ်တကယ်လို့လိုအပ်ချက်ကကြီးမားနေရင်ကိုအဲ့ဒီအတွက်ပုံမစင်ကားမှာအဖြစ်ရှိပါတယ်ခုနကဥမာကိုပဲပြန်သုံးကြည့်အောင်မြေဧကအရာကိုရောင်းဖို့စာချုပ်ချုပ်ပေးမယ်ရောင်းသူကတကယ်တမ်းဧက90ပဲပိုင်ပြီးကျန်တဲ့ဧက90ကသူ့စိမ့်ပိုင်နေတယ်အဲ့ဒီသူ့စိမ့်ကလည်းလုံးဝမရောင်းဘူးဆိုပါစို့ ။ဟုတ်ကဲ့တဝက်တစ်တစ်ဖြစ်နေတာဗော ဒီလိုတဝက်တိတိလိုအပ်နေတဲ့အခြေအနေမျိုးမှာကြတော့လိုအပ်ချက်ကအရင်ကြီးမားနေတဲ့အတွက်ရောင်းသူအနေနဲ့ဝယ်သူကိုငါပိုင်တဲ့90ပဲရှိတယ်ဒါပဲယူပါလို့အတင်းအကျပ်မလုပ်နိုင်တော့ပါဘူးဝယ်သူကိုဥပဒေကအပြည့်အဝအကာအကွယ်ပေးထားပါတယ် ။ရောင်းသူကအတင်းကြပ်မလို့နိုင်ဘူးဒါပေမဲ့ဝယ်သူဘက်ကလိုချင်ရင်တော့ရတယ်ဆိုတဲ့သဘောပေါ့ ဟုတ်တယ်ဗျာ ။ဝယ်သူကကိစ္စမရှိဘူးဧက90ဖိဖိငါယူမယ်လို့ဆုံးဖြတ်ရင်သူကယူခွင့်ရှိတယ်။ဒါပေမဲ့ဒီနေရာမှာအန်30အကောင်းဆုံးအချက်ကအဲ့ဒီလိုဧက90ကိုယူမယ်ဆိုရင်ကျန်တဲ့ဧက90မရလို့နစ်နာပါတယ်ဆိုပြီးရောင်းသူကိုတရားစွဲလျော်ကြေးတောင်းပိုင်ခွင့်ကိုတော့အပြည့်ပိုင်ဆွန့်လွှဲရမယ်ရှင် မှန်ပါတယ် ကျမကတော့အစပန်းစဉ်းစားတယ်ဟဲ့ဒါကြီးကဝဲသူကိုအရင်နေကွာတာပဲသူကအပြည့်မရလို့နစ်နာနေတာကိုလိုချေးပါတောင်းခွင့်မရှိတော့ဘူးဆိုတော့လို့တွေးမိတယ်ရှင်အိမ်နဲ့ပန်းချံကိစ္စဆိုရင်လည်းခတ်တူပဲ
အိမ်ရဲ့တာယာမှုအတွက်အရင်ရေးပါတဲ့ပန်းချံတစ်ခုကိုရောင်းသူကမလွှဲပေးနိုင်တော့ဘူးဝယ်သူကပန်းချံမပါဘဲအင်ကိုပဲယူမယ်ဆိုရင်ယူနိုင်လေတိုးတော့ပန်းချံမရလို့နစ်နာပါတယ်ဆိုတော့လွယ်ကြီးတောင်းပိုင်ခွင့်ကိုတော့ဆွန့်လွတ်ရမယ်။ဘာကြောင့်ဥပဒေကဒီလောက်ပြတ်သားရတာလဲရှင်။ ဒါကဥပဒေရဲ့တိတ်ကိုလှပတဲ့ချင့်ခွင်လျာညီမှုတစ်ခုပါဥပဒေဟာတစ်ဖက်လူရဲ့ရွေးချယ်ခွင့်ကိုလေးစားပါတယ်ပစ္စည်းအပြည့်အဝမရတဲ့ဝယ်သူကိုအတင်းအကျပ်ယူခိုင်းလို့မရဘူးဆိုပြီးဝယ်သူကိုအကာအကွယ်ဖေးထားတယ်အဲ့ဒီလိုပဲရောင်းသူဘက်ကိုလည်းပြန်ကြည့်ဖို့လိုပါတယ် ဟုတ်ကဲ့ တကယ်လို့ဝယ်သူကမပြည့်စုံတဲ့ပစ္စည်းကိုယူပါမယ်လို့ဆုံးဖြတ်ပြီးမှနောက်ကနေလော်ကြီးတွေထပ်တောင်းပြီးရောင်းသူကိုတိုးခါပေးကမျိုးလော်ကြီးပမာဏကိုအကြောင်းပြပြီးရောင်းသူကိုချင်းချောက်ငွေညစ်သူလိုဖြစ်သွားတာမျိုးမဖြစ်စေဖို့တားဆီးထားတာပါ အော်အဲ့ဒီလိုကို ဟုတ်တယ်ဗျာမရနိုင်တဲ့အစိတ်ကွိုင်းအဲ့တလော်ကြီးတောင်းပိုင်ခွင့်ကိုဆွတ်လွတ်စေခြင်းအပြင်အယောင်းဝယ်ကိုချင်းချင်းလင်းလင်းနဲ့အဆုံးသတ်စေခြင်းတွေတဘောပါဒါဟာမတရားအကျိုးမြတ်ရယူတာမျိုးမဖြစ်ပေါ်စေဖို့အလွန်မြတ်တဲ့စဉ်းစားနည်းတစ်ခုဖြစ်ပါတယ် ဒါကိုကြည့်ချင်းအပြင်ဥပဒေကဘလောက်အထိလူစိတ်ကိုနားလည်ထားတယ်လဲဆိုတာမြင်သားတယ်ရှင်ကဲဒီလိုမြတာမဟုတ်တဲ့အပြင်ပုံမှန်16မှာကြတော့စာချုပ်တစ်ခုအတွင်းမှာကိုတစ်ခုနဲ့တစ်ခုမသက်ဆိုင်ပဲလွတ်လပ်စွာခွဲထွက်နေတဲ့အစိတ်ပိုင်းတွေသဘောပေါ့ separability တွေပါဝင်နေခဲ့ရင်ကောဆိုတဲ့အချက်ကိုဆွေးနွေးထားပြန်ရောရှင် ဟုတ်တယ် ပဋိညာဉ်တစ်ခုတည်းမှာအကြောင်းအရာတွေအများကြီးရောထွေးနေတဲ့အခါဘလို့ခွဲခြားမလဲဆိုတာစိတ်ဝင်စားစရာပဲ မှန်ပါတယ်ပရိညံတစ်ခုမှာအစိတ်ပိုင်းနှစ်ခုသို့မဟုတ်နိကုထတ်ပို့ပြီးပါဝင်နိုင်ပါတယ်အဲ့ဒီအစိတ်ပိုင်းတွေကတစ်ခုနဲ့တစ်ခုမိခိုနေတာမျိုးမဟုတ်ပဲတီးခြားစီလွတ်လပ်စွာရည်တည်နေနိုင်တယ်ဆိုပါစို့အကြောင်းတစ်ခုခုကြောင့်အစိတ်ပိုင်းတစ်ခုကိုဆောင်ရွက်ပေးလို့မရတော့တဲ့အခြေအနေမျိုးကြုံလာရင်ဥပဒေကစာချုပ်ကြီးတစ်ခုလုံးကိုပလက်လိုက်တာမျိုးမလုပ်ပါဘူး ဟုတ်ကဲ့ ဆောင်ရွက်ပေးလို့ရတဲ့တရားဝင်ဖြစ်နေတဲ့ကြံတဲ့တီးခြားအစိတ်ပိုင်းကိုတရားရုံးကနေခွဲထုတ်ပြီးတီးခြားအတည်ပြုဆောင်ရွက်ခိုင်းလို့ရတယ်လို့ပြဋ္ဌာန်းထားပါလေဗျာ ညင်းနဲ့လက်ပုံဖော်ကြည့်ရအောင်ရှင်လူနှစ်ယောက်ကစားချုပ်တစ်ခုတည်းမှာကိစ္စနှစ်ခုကိုသဘောတူထားတယ်တစ်ခုကရန်ကုန်ကမြေကွက်တစ်ခွက်အယောင်းဝယ်လုပ်ဖို့နောက်တစ်ခုကမန္တလေးကစိတ်ယုံတယုံကိုငွားရမ်းဖို့အကြောင်းတစ်ခုခုကြောင့်ရန်ကုန်ကမြေကွက်အယောင်းဝယ်ကဥပဒေအရဆက်လွတ်လို့မရတော့ဘူးဒါပေမဲ့မန္တလေးကစိတ်ယုံငားတဲ့ကိစ္စကဟိုမြေကွက်နဲ့ဘာမှမဆိုင်ဘူးတိကျကိစ္စကြီးလေ ဟုတ်တယ်တီးခြားစီပဲ အဲ့ဒီခါကျရဲ့မြေကွက်ကိစ္စပြက်သွားလို့စိတ်ယုံဟားတဲ့ကိစ္စပါလိုက်ပြက်စရာမလိုဘူးတရားရုံးကအဲ့ဒီစိတ်ယုံဟားတဲ့အပိုင်းကိုတီးခြားခွဲထုတ်ပြီးဆက်လက်အတီးပြုတ်ပေးနိုင်တယ်ဆိုတဲ့သဘောပေါ့ဒါကစာချုပ်တစ်ခုလုံးပျက်စီးမသွားအောင်ကဲတင်ပေးလိုက်တဲ့အချက်ပဲရှင် အတီးကြပါပဲဗျာဒီအချက်လက်ဒီအားလုံးကိုခြုံငုံတုံးတက်ကြည့်မယ်ဆိုရင်အလွန်စိတ်ဝင်စားစရာကောင်းတဲ့အနစ်ချုပ်တွေကိုရရှိမှာဖြစ်ပါတယ် ဟုတ်ကဲ့ ပထမချက်ကတော့ဒီဥပဒေဖြတ်ထန်းချက်တွေဟာတောင်ရှယ်ခုံးစစ်ခုနှစ်ပီတူရီယာခေတ်ကလေးကပေါ်ပေါက်ခဲ့တာချစ်ပေမဲ့ယနေ့ခေတ်ကျွန်တော်တို့ရဲ့ခေတ်တစီဝါရေးနဲ့လူမှုရေးပဝန်းကျင်မှာတော့အပြည့်အဝလက်တွေ့အတုံးဝင်နေစေအတက်ဝင်နေစေဖြစ်တယ်ဆိုတာပါပဲ မှန်ပါတယ်ရှင် ဒုတိယအချက်ကတော့ဥပဒေဆိုတာငွေကြေးသက်သက်ကိန်းဂဏန်းသက်သက်ကိုသာကြည့်ပြီးဆုံးဖြတ်တာမဟုတ်ဘူးဆိုတာပါကွယ်လွန်သူရဲ့ပန်းချီကားတစ်ချမ်းမှာပါဝင်နေတဲ့တန်ဖိုးဖြတ်မရတဲ့အမှုပညာတန်ဖိုးတွေလူမှုရေးရာဆဲဆန်ရတဲ့သဘောတူညီချက်တွေရဲ့တိမ်မွေ့မှုတွေနောက်ပြီးတရားမျှတမှုဆိုတဲ့အရာကိုငွေကြေးနဲ့အမြဲတမ်းအစားထိုးလို့မရဘူးဆိုတာကိုဥပဒေကဘလောက်အထိနက်နက်ရှိုင်းရှိုင်းနားလည်ထားတယ်လဲဆိုတာကိုပတ်လိုက်မှုကင်းကင်းနဲ့တွေ့မြင်နိုင်ပါတယ် တကယ်ကိုလေးနဲ့တဲ့သုံးသက်ချက်ပါပဲရှင်ဒီအကြောင်းအရာတွေကိုနားဆင်နေကြတဲ့သူတွေအနေနဲ့လည်းကိုယ့်ရဲ့နေစဉ်ဘဝမှာပြုလုပ်နေတဲ့ဂတိကဝတ်တွေသဘောတူညီချက်တွေကိုတစ်ချက်ပြန်လဲစဉ်းစားကြည့်စေချင်ပါတယ်ကိုရှုဆိုလိုက်တဲ့စာချုပ်တွေထဲမှာကိုပေးလိုက်တဲ့ဂတိတွေထဲမှာငွေကြေးနဲ့အစားထိုးလို့မရနိုင်တဲ့တန်ဖိုးတွေဘလို့တောင်ပါဝင်နေတယ်လဲကိုကလွယ်လွယ်လေးထင်ထားပေမဲ့တရားဥပဒေကတော့အဲ့ဒီဂတိကဝတ်တွေကိုတကယ်ကိုအလေးနဲ့ထားပြီးအကာအကွယ်ပေးထားတယ်ဆိုတာကိုတတိပြုမိကြမှာပါရှင် ဒီနေ့ဆွေးနွေးမှုကနေနှုံဆုံးအနေနဲ့နှရှိုင်းစွာတွေးတောစရာလေးတစ်ခုကိုခြံထားရစ်ချခြင်းပါတယ်ဗျာ ဘာများလဲရှင် ပုံမစလီနဲ့ဆန်နာရေဥပမာတွေထက်တဲ့ဧကတရားမြင်ရာကိစ္စမှာမကြာခဏဆိုသလိုပါဝဲလာတဲ့ဇက်ကောင်တစ်ကောင်ရှိပါတယ်အဲ့လာကတော့ရောင်းချရန်ငင်းဆိုတော့သူစိမ့်လို့ခေါ်တယ် stranger ဆိုသူရဲ့ခန့်ကဏ္ဍပဲဖြစ်ပါတယ် အော်ဟုတ်ကဲ့ တတိထားကြည့်ရင်တရားရုံးနဲ့ပဋိယံဥပဒေဟာအဲ့ဒီသူစိမ့်ရဲ့ပိုင်ဆိုင်ခွင့်သူ့ရဲ့စန္ဒကိုလုံးဝကျူးကျော်ချိုးဖောက်ခြင်းမရှိပဲအပြည့်အဝအကာအကွယ်ပေးထားတာကိုတွေ့ရမှာပါ ဒါကတိတ်ကိုမသားစရာကောင်းတဲ့ချက်ပဲရှင်ကျမတို့တွေဟာကိုနဲ့တခြားတစ်ယောက်နဲ့နှုတ်ဦးနှဖတ်သဘောတူချုပ်ဆိုလိုက်တဲ့စာချုပ်တစ်ခုဆိုရင်
ဒါငါတို့နှစ်ယောက်တည်းနဲ့ပဲဆိုင်တာငါတို့သဘောတူရင်ပြီးတာပဲလို့ထင်တတ်ကြတယ်လी ဟုတ်တယ် ဒါပေမဲ့တကယ်တမ်းကျတော့အဲ့ဒီတီးတန့်စာချုပ်လေးတစ်ခုတောင်မှကိုရီစာချုပ်ထဲမှာလုံးဝမပါဝင်တဲ့ကင်ပန်းကတက်တရလူတွေမမြင်ရတဲ့အခွင့်အရေးတွေအပေါ်မှာဘယ်လောက်ထိမိခိုနေရတယ်လဲဆိုတော့ကိုဒီဥပဒေကမီးမောင်းထုတ်ပြနေတာပါပဲ မှန်ပါတယ်ဗျလက်တွေ့မှာလူဖွဲ့ရေးဆိုတဲ့ကြီးမားကျယ်ပြန့်တဲ့ကွန်ရက်ကြီးထဲမှာတယောက်ရဲ့အခွင့်အရေးကနောက်တယောက်ရဲ့အခွင့်အရေးနဲ့အမြဲတမ်းဆက်ဆက်ရွက်နွယ်နေတယ်ဆိုတာကိုဥပဒေကတိတိကျကျထောက်ပြနေတာဖြစ်ပါတယ်ရှင် လူဖွဲ့စည်းဆိုတဲ့ကွင်ရက်ကြီးအကြောင်းဆွေးနွေးတာအရန်ကိုထိမိပါတယ်ဗျာကိုပိုင်ဆိုင်တဲ့အခွင့်အရေးဆိုတာတခြားသူတွေရဲ့အခွင့်အရေးကိုမထိခိုက်တဲ့ဘောင်အတွင်းမှာတခြားသူတွေရဲ့လွတ်လပ်ခွင့်ကိုလေးစားတဲ့အခြေခံပေါ်မှာပဲတည်ရှိနေတာဆိုတဲ့အချက်ဟာကျွန်တော်တို့အမြဲတတိချရမယ်တတ္တမတစ်ခုပဲဖြစ်ပါတယ် ဟုတ်ကဲ့ရှင် ဥပဒေဆိုတာအဲ့ဒီမျက်မြင်မရတဲ့လူမှုရေးကွင်ရက်ချိုးလေးတွေကိုမပြတ်တောက်တော့အောင်ထိန်းသိမ်းပေးနေတဲ့စနစ်တစ်ခုဆိုတာဒီနေ့လေးလာမှုကနေထင်ထင်ရှားရှားတွေ့ရပါတယ် ။ကြေကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ရှင်။ဥပဒေရဲ့ထောက်ကက်ကစားသားတွေနောက်ွယ်မှာဖုံးကွယ်နေတဲ့စိတ်ဝင်စားဖွယ်လူတဘာဝတွေ1989ခုနှစ်ကတည်းကတည်ရှိခဲ့တဲ့တရားမျှတမှုအယူအဆတွေကိုအတိုင်းအတာတစ်ခုတည်မြင်တွေ့ခန်းစားသွားနိုင်မယ်လို့ယုံကြည်ပါတယ် ကျေးဇူးတင်ပါတယ်ခင်ဗျာနောက်ထပ်လည်းအခုလိုပဲစိတ်ဝင်စားဖို့ကောင်းတဲ့ဆွေးနွေးမှုတွေမှာပြန်ဆောင်ကြပါသေးတယ် ။ဟုတ်ကဲ့ရှင်။နောက်ထပ်လည်းဒီလိုပဲစိတ်ဝင်စားဖွယ်ရာကောင်းတဲ့သတိရင်းမြစ်တွေအသိပညာတွေကိုထုတ်နှုတ်ပြီးအာဟာ moment တွေအများကြီးပေးစွမ်းနိုင်မဲ့အစီအစဉ်တွေမှာပြန်လည်ဆုံတွေ့ကြပါမယ်။အားလုံးပဲကောင်းသောနေ့လေးဖြစ်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။